တိမ်ပေါင်းများစွာသောငွေကြေးတွေကိုလိမ်လည်ထားတယ်လို့ဆွဆွဲခံရတဲ့ကိစ္စဟာယောဂီမေရောကြီးဒေါ်နန္ဒမာလာနဲ့မပတ်သက်ကြောင်းသတင်းစာရှင်းလင်းပွဲတရက်ကိုဒီကနေ့နေ့လည်တနားချင်းကရန်ကုန်မြို့ဘိုးတော်မြို့နယ်မှာရှိတဲ့အိုကေဟိုတယ်မှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့တာဖြစ်ပါတယ်။လွှတ်တော်အမတ်တယောက်အနေနဲ့လည်းစီးမဲ့ကမ်းမဲ့မလို့တင်ကြောင်းယောဂီမေရောကြီးဒေါ်နန္ဒမာလာရဲ့ခင်မောဟောင်းဖြစ်ခဲ့ဘူးသူဦးနေဝင်းနိုင်ကအခုလိုပြောပါတယ်။ဒီလိုနိုင်နေနဲ့နှစ်နာတာပါရှိမလဲ။လေရင်လက်မှတ်ဘူးသူ့အနေနဲ့လောဘကြီးပြီးမှကျူဖြတ်ထားတယ်။ကျွန်တော်တို့ကဖြတ်ပါစေလို့ပြောဘူး။ဖြီးစင်တော့ကိုသူကလေရင်လက်မှတ်တူဖြတ်ရတာရှိတယ်။သုံးသက်နှစ်ယောက်စာကိုလေရင်လက်မှတ်ကိုပြင်ဖြတ်ထားတယ်။ဒါပြီးပြန်နှစ်နာတာပါရှိတယ်။ဒါပေမဲ့သူကလူငွေးရတယ်အမေတို့ကြီးကျွန်တော်လည်းမပို့ရင်လည်းတခြားအေဂျင့်နဲ့ချက်တဲ့အေဂျင့်နဲ့မေတို့ကြီးပို့နေကျွန်တော်နှစ်နာရဲ့ဟာတော့သုံးသက်နှစ်ယောက်စာလေရင်လက်မှတ်ကိုတောင်းနေဆိုရင်တော့အကျွန်တော်နားလေပြီးလို့ရနှိမ့်နှိုင်းဆောင်ရလို့ရဒါမှမဟုတ်ဘယ်နဲ့32ယောက်စာလို့သူကရတယ်ဘုံကနေဒါကိုမြူထားပြီးတော့မှအဒီ Facebook မှာပိမောင်2900ပေးစရာရှိတယ်ဆိုပြီးစပွားလိုက်တယ်စင်းမြင့်ဒါမူလစင်းမြင့်ဥခင်ညုံကိုးွယ်တဲ့လူလည်းမဟုတ်ပါဘူးကျွန်တော်နိုင်ငံရေးလည်းမလုပ်ပါဘူးเนาะသူမေတ္တာကြီးဟိုဖြစ်တဲ့တက်ပြီးပါလေဆိုတာလည်းမရှိပါဘူးဒီလိုနဲ့သူပြောက်တဲ့တိုက်တဲ့အင်အားနဲ့သူမနိုင်တဲ့ဆိုမှတန်တာဦးနဲ့ပေါင်းမယ်မဟုတ်ဘူးကွာသူမန်လေးရောကဖြစ်တဲ့နေစဉ်ချင်းနဲ့ပေါင်းမယ်သူသူကမျိုးမိမိဦးကဒီလိုပေါ့နော်အဲ့ဒီချိန်မှာလွတ်တော်အမတ်ကဒီမျိုးနိုင်ရမယ်ညီတောင်းလားဟိုဒါကတော့သူ့ personality အပိုင်းပေါ့နော်ကိုမြင်ရတဲ့တွေ့ရတဲ့အားလုံးပေါ့နော်သူကြီးပြောဆိုတာဒီအဖက်အမြင်ပဲရှိပါတယ်တကယ်တမ်းသူလွတ်တော်အမတ်တယောက်အနေနဲ့စီးမှတ်ကမ်းမယ်တော့မလုပ်သင့်ဘူးညာဘာကြောင့်လွတ်တော်အမတ်တယောက်ကဒါပြည်သူကနေမှထောက်ခံလေးတွေပေးပြီးတော့မှသူလုပ်ရတာလေသူဒီမင်္ဂလာတော်မှာဖြစ်တယ်။အခုသူနဲ့မင်္ဂလာတော်မှာဖြစ်တဲ့အချိန်ကြီးလာပြီးမှနှစ်ဖက်ဆုံဆန်းလို့လွတ်တော်မက်တွေတော်တော်အလုံရှုပ်ပါရဲ့ဗျာ။အလုံရှုပ်နေတဲ့အချိန်မှာဝတ္ထုရေးဖို့အချိန်ရတဲ့အတွက်တော့ကျွန်တော်တို့ကြီးကျူးပါတယ်။ဟိုသူဝါဒနာပါတဲ့လုပ်ပေါ့လေ။သူလုပ်တဲ့အတွက်။ဒါမှလည်းကိုတင်တဲ့အပေါ်မှာကိုတောင်းပြီးဖြည့်ရှင်းရဟိုနောက်ရက်မှဝါတာတာပုံစံမျိုးနဲ့ဟိုမေတော်ကြီးအကောက်အူတွေရှိတဲ့အင်အောင်တင်ပါလေ။ကျွန်တော်တို့ချိန်နဲ့မချိန်ချောက်ဘူးညာ။ယနေ့ချိန်ကြီးလွတ်တော်မက်တော်ညီဘူးပါဘူးကျွန်တော်တို့ခေမင်းရိတ်မှုနှိမ့်မှာနေပါတယ်တွတ်တော်မဲ့အမာနေလဲဆိုတော့မသိဘူးသူတို့ကတော့ကျွန်တော်တို့သိမှာပါလေလူတကာကိုလိမ့်လဲနေဆိုရင်လေလိမ့်လဲခံရတဲ့သူတွေအနေနဲ့ခိုင်လုံတဲ့အထောက်အထားကိုစင်ရင်နဲ့ချပြဖို့လိုတယ်လို့ယောဂီမေရောကြီးဒေါ်နန္ဒမာလာရဲ့ကိုယ်စလဲလွှဲရဲ့ချင်းခံထားရသူတာတပည့်တူဖြစ်တဲ့ကိုစွမ်းအောင်ကအခုလိုပြောပါတယ်တကယ်လိမ့်လဲလို့ဆွဆွဲတဲ့ဒီမှန်အဲ့လိုလူဆွဆွဲလို့ရှိရင်ကျွန်တော်အဲ့လူကြီးကျွန်တော်ချပြလိုက်ဘယ်သူကဘလောက်လိမ့်နေဘယ်သူကဘလောက်ပါသွားလဲဆိုတော့ကျွန်တော်ချပြလိုက်အဲ့လူတွေကလည်းတကယ်ကျွန်တော်လိမ့်ခံလို့ရှိရင်ကျွန်တော်တို့ဥပေရသွားမှာပဲလောတိုင်းသွားမှာပဲကျွန်တော်ကအခုက online မှာလိမ့်နေတယ်သင်ကူးဆောင်နေပါတယ်ပြောကျွန်တော်ပြောတာဟုတ်ပြီသူတို့ဆွဆွဲတယ်ရေးတယ်ကျွန်တော်ချပြလိုက်သူတို့ဆွဆွဲတယ်သူဆွဆွဲကျွန်တော်တို့ပြီးဒါပေမဲ့ကျွန်တော်တို့ချပြချပြလို့ရချပြလိုက်တကယ်လေးလည်းဆိုလို့ထင်နေဆိုလို့ရှိရင်လည်းတရားဆွဲလို့ရတယ်ဆွဲမှာပဲလေသူတို့ပတ်စံလေလောတိုင်းပဲအဲ့လိုမျိုးကျွန်တော်တို့သူတို့ချပြမှကျွန်တော်သိပါအဲ့တော့ကျွန်တော်ရှင်းပြလို့ရမှာတရားလည်းဆိုတာကျွန်တော်တို့ကိုယ်တိုင်ဆက်ဒီသိမ့်ကူတော့ဆိုတာတကယ်ဟာတာတကယ်ဟိုဟာတာဆိုတာပြောလို့ရှိရင်မီဒီယာမှာရေးတဲ့အောက်ကတယောက်ကကြတော့သိမ့်ကူတော့လိမ့်နေဘာမှမပြောလို့မတော့ထောင်ချခံလိုက်မှာခုနကနေတကယ်ကျွန်တော်တို့လိမ့်နေဆိုလို့ရှိရင်ကျွန်တော်မရှင်းဘူးကိုကျွန်တော်လည်းဘာလို့တော့ထောင်ချခံလိုက်တော့ပေါ့တခါနဲ့အခုကျွန်တော်တို့ကကိုယ်တိုင်မလိမ့်တဲ့အတွက်မရှိတဲ့အတွက်ဒါလည်းရှိကျွန်တော်တို့ဒေသရှင်လေးဝင်လုပ်တယ်ကျွန်တော်တို့ရှင်းတယ်လရှိလို့ရှိလို့ရှိရင်လည်းတက်လာခဲ့ဆန်းဆန်းနဲ့ချပြကျွန်တော်လည်းဟုတ်တယ်ဟုတ်ရင်ဟုတ်တယ်မဟုတ်ရင်မဟုတ်ရှင်းမယ်အဲ့လောက်ပဲကျွန်တော်တို့ကပြောပြလို့ရလက်ရှိချိန်ကာလမှာတော့မေတော်ကြီးဒေါ်နန္ဒမာလာဟာတရုတ်နိုင်ငံမှာရှင်အောင်ဖျားတစုကိုထီးတင်မှုအတွက်အတိတ်ထံဝင်နေကြောင်းနဲ့လာမယ့်ဇန်နဝါရီလ19ရက်နေ့မှာတော့မွေးနေ့ဝယ်ကျင်းပပြုလုပ်သွားမှာဖြစ်ပြီးသတင်းမီဒီယာသမားတွေနဲ့တွဲဆွန်ဆွေးနွေးသွားဖို့ရှိနေတယ်လို့သိရပါတယ်